မင်္ဂလာပါဗျကျွန်တော် tutorial လေးမလုပ်ပြတာကြာပါပြီပေါ့နော်အဲ့တက်နိုင်ဆုံး tutorial လေးကိုပြန်ပြီးတော့နှစ်ပတ်တစ်ခါလောက်ဖြစ်ပေါ့နော်တက်နိုင်ဆုံးကျွန်တော်လုပ်ဖို့ကြိုးစားနေပါတယ်ဟုတ်ကဲ့အဲ့တော့ဒီတစ်ခါတော့ကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ down beat တွေပေါ့နော်အဓိကအပြင် down beat တွေနဲ့ကျွန်တော်တို့vocal နဲ့ mixing ဆွဲတဲ့အခါကျလို့ရှိရင် down beat တွေရဲ့ဒီ frequency တွေကကျွန်တော် vocal မှာသွားပြီးတော့နှောက်ယှက်ဖြစ်တတ်တယ်တချို့နေရာတွေမှာပေါ့နော်အဲ့လိုမျိုးလေးတွေဖြစ်တတ်တယ်ဘာလို့ဖြစ်တယ်လဲဆိုတော့ကျွန်တော် down beat မှာကျတော့တလိုင်းချင်းစီမရှိဘူးတလိုင်းချင်းစီမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကအကုန်လိုတဲ့ဟာကိုပိုတဲ့ဟာတွေ short လို့မရဘူးဗျာတင်လားအဲ့လိုမျိုးပေါ့နော်အသေးသေးလေးကျွန်တော်ပြောအဲ့လိုမျိုးဟာမျိုးဖြစ်တဲ့အခါကျတော့ရှင်ကျွန်တော်ဘယ်လိုလုပ်လို့ရမလဲပေါ့နော်အဲ့ဟာလေးကိုကျွန်တော်ပြောမယ်ဒီမှာတော့ကျွန်တော် third party plugin တွေတခုမှမသုံးမဲနဲ့ကျွန်တော်ပြောမယ်နောက်တစ်ခုမှာတော့ကျွန်တော် third party plugin တွေသုံးတဲ့အလွယ်နည်းလေးကိုကျွန်တော်ပြပြမယ်နော်အဲ့တော့အခုပါတော့အပေါ်ဟာလေးကတီးလုံးလေးလို့သဘောထားလိုက်ပါဗျာနော်ဒီဟာလေးကနော်ဒါတီးလုံးလေးပေါ့ဒီအောက်ကဟာတော့ vocal ဖို့သဘောထားလိုက်ပေါ့နော် vocal လို့သဘောထားလိုက်ပေါ့အဲကျွန်တော်တီးလုံးကကျတော့နော် studio down beat ဖြစ်တဲ့ကြောင့်ဒီကဒီတစ်လိုင်းချင်းနေမပါဘူးတစ်လိုင်းချင်းနေမပါဒီ studio နှစ်လိုင်းနဲ့ရှိတယ်အဲ့တော့သူမလိုအပ်တဲ့ frequency တွေကိုကျွန်တော် vocal ရောက်တဲ့အချိန်ကျရင်အဲ့တော့မလိုသူ vocal မှာရှုပ်နေတဲ့ frequency တချို့ကိုကျွန်တော်ကအဲ့မှာဖြတ်ချခဲ့မယ်ပေါ့နော်အဲဘယ်လိုလုပ်မလဲပေါ့နော်အဲ့ဟာလေးကိုကျွန်တော်ပြောချင်တယ်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်က vocal ကိုထားလိုက်ပါတော့နော်ဒီနားလောက်မှာပဲကျွန်တော်ထားလိုက်မယ်အဲ့လေးတည်တာပါအဲ့တော့ပြီးွားရင်ကျွန်တော်တို့ထုံးစံတိုင်းဒီကောင်တွေကိုကျွန်တော်ဟိုမှာနော်မေဇာနဲ့သွားချိန်မယ်ကျွန်တော်ဒီမှာဒီကောင်ကတီးလုံးနော်ဒီကောင်တီးလုံးလိုက်ဒီကောင် vocal line နော် okay အဲ့လိုမျိုးရှိမယ်နော်အဲ့ဟာကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုလို့ရှိရင်ဥမာကျွန်တော် vocal line ကိုကျွန်တော်ပြန်ပြီးတော့ကျွန်တော်ဖွင့်ပြမယ်ပေါ့နော် vocal line ရဲ့မှာokay vocal line မှာဆိုဒီ mid မှာပေါ့နော်ဒီနေရာလောက်မှာဒါ vocal mid vocal ရှိတယ်ပေါ့နော်အဲ့တော့အဲ့နေရာကို vocal ဝင်လာတဲ့အချိန်မှာကျွန်တော်တို့ဒီ test မှာအဲ့နေရာကို vocal ဝင်လာတဲ့အခါမှာသွားတိုးခြင်းတယ်ဗျာနည်းနည်းပေါ့နော်နောက်ရှက်နေဒီနေရာမှာဥပမာဒီကောင်ကဒီနေရာမှာကတော့ဒီနေရာမှာက down beat နဲ့တီးထားတဲ့ bass တွေကပေါ့နော်အမှ guitar တန်တွေပါမယ်ပေါ့နော်သူကမှ sync solo တွေပါမယ်ဆိုဒီ mid range မှာအဲ့အတန်တွေကသွားပြီးတော့ vocal မှာသွားရှုပ်နေတတ်တယ်အဲ့လိုမျိုးဟာကျွန်တော်ဘယ်လိုလုပ်မလဲပေါ့နော်ဒီမှာတော့ကျွန်တော်တိတာပါအောင်ကျွန်တော်ပြောအလွယ်ပဲတိတာပါပေါ့နော်ဒီကတော့မိတ်ဆွေတို့နဲ့အသေးစိတ်တော့နော်ကိုလိုချင်တဲ့ frequency တွေကို control လုပ်ပေါ့နော်ဒီမှာတော့ကျွန်တော်တိတာပါအောင်နော်ဒီလောက်ကြီး white ဖြစ်အောင်ကျွန်တော်လုပ်ပြလိုက်မယ်ဗျာနော်ဒီလောက် white ဖြစ်အဲ့လောက်ကြီးတော့လည်းမလိုဘူးပေါ့နော်ဒီလောက်လေးလုံးဝအစိုးလေးကိုကျွန်တော်လုပ်ပြမယ်နော်အဲ့တော့ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီ task ကဟာကိုကျွန်တော်ဒီဘက်မှာ side chain သွားလုပ်ထားလိုက်မယ်နော်ပြီးသွားရင်ဒီမှာဒီကတော့မလိုဘူးနော် peak controller လေးခေါ်ရမယ် okay peak controller လေးခေါ်ရမယ်ဒီ task ကိုဒီကောင်ကိုသွားပြီးတော့နော်ကျွန်တော်တို့ဒီကောင်ကိုသွားပြီးတော့ကျွန်တော်တို့vocal နဲ့နော်ဒါ side chain လုပ်မယ်ပေါ့နော်ဖိချလိုက်မယ်ပေါ့အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတော့ဒီကောင်နံပါတ်4ဆိုတော့ဒီကောင်ဒီနေရာမှာနော်ဒီကောင်သွား right click ထောက်မယ်နော် link to controller နှိပ်မယ် link to controller မှာကျွန်တော်တို့က peak controller နဲ့သွားချိန်မှာဖြစ်တဲ့ကြောင့်ဒီမှာ internet controller မှာနော် peak လုပ်မယ် peak controller မှာသွား allow ဟိုရှိတယ် peak ရှိတယ်ကျွန်တော် peak နဲ့သုံးမှာဖြစ်တဲ့ကြောင့် peak ကိုနှိပ်လိုက်မယ် peak ကိုနှိပ်ပြီးတော့ accept လုပ်မယ် okay အဲ့ဆိုရင်ရပြီနော်okay နေပြီး accept လုပ်မယ်အဲ့ဒါဆိုရပြီပြီးရင်ကျွန်တော်တို့ peak controller ကိုတားပြီးတော့အဲ့ peak controller မှာတားပြီးတော့ကစားမယ်နော်ဒါကတော့ကိုလိုသလိုကျွန်တော်တို့ဒီ amount ကိုတားပြီးတော့ကစားမှာပေါ့နော်အမှကျွန်တော်တို့ဖွင့်ကြည့်မယ်နော်ကျွန်တော်ဒီမှာတိတာပါအောင်ကျွန်တော်ဒီကောင်ကိုvocal ကိုနော်ဒီနှစ်ပါးလောက်ပဲထားလိုက်မယ် okay where is peak controller နော် peak controller မှာကျန်တဲ့ကတော့ဒီနော် basic ဒီ peak ကိုတော့ကျွန်တော်တို့ကလိုသလိုကျွန်တော်တို့သွားပြီးတော့ကစားမယ်နော်ကိုကြိုက်တယ်လို့
ဒီမှာတော့ကျွန်တော်သိတာပါကျွန်တော် focal ဝင်လာတဲ့ဒီဟိုကျွန်တော် down beat က beat ကဟိုမိတန်တွေကယော်ပါမယ်ပေါ့နော် focal နဲ့ရှုပ်နေတဲ့အတန်တွေကိုကျွန်တော်တို့လို detail လုပ်ပြီးတော့ကျွန်တော်က short ချလို့ရမယ်ဒီမှာတော့ကျွန်တော်ကတိတိတတ်တာဖြစ်သွားအောင်လုံးဝကြီးကိုလုပ်ပြထားတာပေါ့နော်ပြန်ဖွင့်ကြည့်အောင်နော်ဒါတိတိတတ်ဖြစ်အောင်ကျွန်တော်လုပ်ပြတာပေါ့နော်အရင်ကြီးမတိတတ်ခြင်းဘူးဆိုလို့ရှိရင်ကျန်တဲ့ဟာကိုလိုကစားပါနော်ဒါနော်ဒါလိုကိုတို့ကျွန်တော်တို့ဒီမှာနော်ဒီ beat controller မှာတာပြီးတော့ကျွန်တော်ကစားလို့ရတယ်ခုနကကျွန်တော်တိတိတတ်ဖြစ်သွားကျွန်တော်တို့ဟိုလုပ်ပြရတာပေါ့နော်အဲ့ဒါတော့ကိုယ့်ရဲ့ frequency နဲ့ကိုရှုပ်နေတဲ့ down beat ရဲ့ frequency နဲ့ကို vocal frequency နဲ့ကိုညှိပြီးတော့ချိန်ပြီးတော့ကျွန်တော်တို့လိုမျိုးနော်လိုအနေချင်းပေါ့နော်ခုနကလိုအများကြီးသွားလို့ရှိရင်တော့ဒီတီးလုံးရဲ့ပျောက်သွားမှာပေါ့နော်အကုန်လုံးနေပါပေါ့နော်ခုနကတော့ကျွန်တော်သိတာပါလို့မျိုးလုပ်ပြရတာဖြစ်ပါတယ်ခင်ဗျအားလုံးပဲ thank you ပါကျွန်တော်တို့ tutorial လေးတွေဆက်လက်ပြီးတော့တင်သွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ channel လေးကို subscribe လုပ်ပေးပါအောင်ခင်ဗျအားလုံးပဲ thank you ပါ